နာကိုဘလို့နီးနဲ့ရရရယူမယ်လို့စိတ်ဆုံးဖြတ်ထားတဲ့မင်းအောင်လိုင်လက်အောက်ကအကျန်းဖတ်စစ်တပ်မှာစစ်သားစစ်စစ်မရှိတော့ဘူးလို့ပြောရမှာပါ။ဘာကြောင့်လဲဆိုရင်1953ခုနှစ်ကတည်းကပြဋ္ဌာန်းထားခဲ့တဲ့စစ်တီတော်ကျင့်ဝတ်60ကိုလိုက်နာမှုမရှိတော့တာကြောင့်ဖြစ်ပါတယ်။ဒီစစ်တီတော်ကျင့်ဝတ်တွေဟာတက်မတော်ကိုစတင်တည်ထောင်ခဲ့တဲ့ဗိုလ်ချုပ်အောင်ဆန်းပြောကြားခဲ့တဲ့မိန့်ခွန်းတွေအစိုးရပြန်တန်းတွေကနေကောက်နှုတ်ပြီးတက်ဆိုင်ရာကဏ္ဍအလိုက်ဆောင်ထိန်ရမယ့်ပြည့်ညတ်ချက်တွေကိုစစ်ထုတ်ပြီးကျင့်ဝတ်အဖြစ်သတ်မှတ်ခဲ့တာဖြစ်ပါတယ်တိုင်းပြည်ကိုကာကွယ်ပြီးပြည်သူအပေါ်ရေလိုလာလိုကြင်ကြံရမယ်စစ်သားအဖြစ်ခံယူပြီးဆိုရင်လိုက်နာရမယ်ကျင့်ဝတ်ပေါင်း60ကိုကဏ္ဍအလိုက်6ပိုင်းခွဲထားပါဗျ။ပြည်သူလူထုနဲ့ပတ်သက်ပြီးလိုက်နာရမယ်ကျင့်ဝတ်10ပါးစစ်တီတော်တဦးချင်းလိုက်နာရမယ်ကျင့်ဝတ်20လက်အောင်ငယ်သားအပေါ်ပြုကျင့်ရမယ်ကျင့်ဝတ်5ပါးအကြီးအကဲအပေါ်ပြုကျင့်ရမယ်ကျင့်ဝတ်10ပါးတခြားရဲဘော်တွေအပေါ်ပြုကျင့်ရမယ်ကျင့်ဝတ်10ပါးနဲ့ရန်သူအပေါ်ပြုကျင့်ရမယ်ကျင့်ဝတ်5ပါးဆိုပြီးခွဲခြားထားတာဖြစ်ပါတယ်။ဒီကျင့်ဝတ်60ဟာစစ်တီတော်ကောင်းတိုင်းလိုက်နာရမယ်အချက်တွေဖြစ်ပါတယ်။ဒီထဲမှာအရေးကြီးတဲ့ကျင့်ဝတ်တွေလို့ပြောရမှာကတော့ပြည်သူအပေါ်ကျင့်ကြံရမယ်ကျင့်ဝတ်10ပါးနဲ့စစ်တီတော်တဦးချင်းလိုက်နာရမယ်ကျင့်ဝတ်20ပဲဖြစ်ပါတယ်။ကြံတဲ့ကျင့်ဝတ်တွေဟာတက်တွင်အမိတ်နာခံရေးစီရောက်မှုရှိရေးအတွက်ရည်ရွယ်ပြဋ္ဌာန်းထားတာတွေဖြစ်ပါတယ်ပြည်သူချစ်တဲ့တက်မတော်ဖြစ်ဖို့ဆိုရင်ပြည်သူလူထုအပေါ်ပြုကျင့်ရမယ့်ကျင့်ဝတ်တွေကိုလိုက်နာသလားဆိုတာစမ်းစစ်ဖို့လိုပါတယ်ဒီကျင့်ဝတ်10ပါးမှာလူထုအပေါ်တစ္ဆာဆောင်တည်ရိုသေရမယ်လူတို့ရဲ့အသက်အိုးအိမ်စီးစိမ်ဥစ္စာကိုကာကွယ်ဆောင်ရှောက်ရမယ်။ပြည်သူကိုယဉ်ကျေးစွာဆက်ဆံပြီးရေလိုလလိုကျင့်ရမယ်။ပြည်သူအကျိုးစီးပွားကိုပဲအစဉ်ဦးထိပ်ထားရမယ်။ပြည်သူကိုလှောင်ပြောင်တာမထီမဲ့မြင်ပြူတာစော်ကားမော်ကားပြူဆဲဆိုတာကိုထိလက်ရောက်ကျူးလွန်တာချိန်ချောက်တာတွေရှောင်ကျင်ရမယ်။လက်နက်အားကိုနဲ့အနိုင်မကျင့်ရဘူး။ကိုနဲ့မသက်ဆိုင်တဲ့အမှုကိစ္စတွေမှာဝင်မဆွက်ဖက်ရဘူး။ပြည်သူကိုဦးစားပေးပြီးကိုကအခွင့်အရေးပုံမယူရဘူးပြည်သူအတွက်ဘာပဲလှုပ်လှုပ်ဘာပဲခိုင်ခိုင်ပြည်သူကကြည်ပြူကြည်နဲ့အောင်လုပ်ပေးရမယ်နောက်ဆုံးတစ်ချက်ကတော့ပြည်သူလူထုရဲ့ဘာသာအယူဝါဒယဉ်ကျေးမှုဓလေ့ထုံးစံတွေကိုလေးစားလိုက်နိုင်ရမယ်စစ်တီတော်တိုင်းလိုက်နိုင်ရမယ်ကျင့်ဝတ်20မှာဆိုရင်လေဦးဆုံးမှာနိုင်ငံပေါ်တစ္ဆာဆောင်တည်ယူသေးပါလို့ဖော်ပြထားပါတယ်နိုင်ငံလို့ဆိုတဲ့နေရာမှာအုပ်ချုပ်သူအစိုးရနဲ့မူလအာဏာပိုင်ရှင်ပြည်သူဆိုတာရှိတဲ့အတွက်မူလအာဏာရှင်ပြည်သူအပေါ်မှာတစ္ဆာဆောင်တည်ယူသေးပါလို့တွယ်ဝိုက်တက်မှတ်ရမှာဖြစ်ပါတယ်။ဒါကြောင့်လဲစစ်တီတော်တိုင်းနနက်အိယာထားတိုင်းရွတ်ဆိုရတဲ့တစ္ဆာအဋ္ဌထံ၄ချက်ထဲမှာငါတို့သည်နိုင်ငံတော်နဲ့နိုင်ငံသားတို့၏တစ္ဆာကိုဆောင်တည်ယူသေးပါမည်လို့တက်မှတ်ထားတာလည်းဖြစ်ပါတယ်။ပြည်သူသားလျင်အမိပြည်သူသားလျင်အဖလို့သတ်မှတ်ပြီးနိုင်ငံတော်နဲ့ပြည်သူကိုအလုအကျွေးပြုဖို့ကျင့်ဝတ်တွေသတ်မှတ်ထားတာဖြစ်ပါတယ်ရဲဘော်၃ချိတ်ကနေတရေတီခဲ့တဲ့စစ်တပ်ဟာ1962ဘိုနေဝင်းအာနာသိန်းကလေးကပျက်စီးခဲ့ပြီးတရေပြက်ခဲ့တာဖြစ်ပါတယ်စစ်တပ်ဟာနိုင်ငံနဲ့နိုင်ငံသားတွေကိုကာကွယ်ရမယ့်အစားဘိုနေဝင်းရဲ့အကျိုးစီးပွားဘိုနေဝင်းမိသားစုအကျိုးစီးပွားကိုကာကွယ်ခဲ့ကြရပါတယ်အာနာရှင်စနစ်အောက်မှာနိုင်ငံနဲ့နိုင်ငံသားတွေအတွက်လူမှုရေးတရားမျှတမှုစီးပွားရေးတရားမျှတမှုနိုင်ငံရေးတရားမျှတမှုကိုစိတ်သုံးစေခဲ့ပြီးနိုင်ငံမူလအာဏာရှင်လူထုကိုခေါ်ရင်သွားခိုင်းရင်လုပ်ခံမပြောနဲ့ဆိုတဲ့တတဝါတွေအစဉ်အထိရော့ကုန်စေခဲ့ပါတယ်ဒီအာဏာရှင်စနစ်ကိုခေါင်းရှို့ပြီးလယ်ဆင်းခံနေရတာဟာရှက်စရာဖြစ်ပြီးနိုင်ခြင်းမနိုင်ခြင်းဆိုတာထက်ဒီစနစ်ကိုဆန့်ကျင်ဖျက်ဆီးဖို့အတွက်ဘိုးအောင်ကျော်မြင့်လိုလူငယ်စစ်ဘိုးတွေဟာတက်တွင်းအာဏာသိမ်းမှုပြန်လုပ်ဖို့ကြိုးစားခဲ့ကြတာဖြစ်ပါတယ်။ကန်ဆိုးစွာပဲအစီအစဉ်မအောင်မြင်ခဲ့တာကြောင့်ဘိုးနေဝင်းတက်ဆိုးရှိခဲ့ပါတယ်။အဲ့ဒီနောက်မှာတော့ဘိုးနေဝင်းဟာ
သူယုံကြည်စိတ်ချရတဲ့သူတွေကိုအနာထားအာဏာစည်းစိမ်တွေနဲ့တင်သွင်းပြီးစစ်အာဏာရှင်အင်ပါယာကြီးကိုထူထောင်ခဲ့တာဒီနေ့အာဏာသိမ်းစစ်ကောင်းဆောင်ဘူမင်းအွန်လိုင်းလက်ထက်အထိပဲဖြစ်ပါတယ်စစ်တပ်ဟာနိုင်ငံကယ်တင်ရှင်စစ်တပ်မရှိတော့ရင်ပဲနိုင်ငံပြတ်စည်းတော့မယ်ဆိုပြီးပြည်သူအပေါ်ထားရှိရမယ်စစ်တီတော်ကျင့်ဝတ်တွေစစ်တီတော်တဦးချင်းထားရှိကျင့်သုံးရမယ်ကျင့်ဝတ်တွေကိုဘေးချိတ်ပြီးတပ်တွင်းစစ်တီအချင်းချင်းအထက်အောက်လိုက်နာရမယ်ကျင့်ဝတ်တွေကိုကြီးတုတ်သွင်းညှို့ကြပြီးတသွေးတသံတမိန်နဲ့တပ်တွင်းမှာပါကျင့်သုံးခဲ့တာပါအနာဒိဆေအုပ်စုခေါင်းဆောင်ဘူမင်းအောင်လိုင်းရဲ့လက်အောက်မှာအခုဆိုရင်စစ်သားစစ်စစ်တွေမရှိတော့ပါဘူးစစ်ချီစစ်တက်စစ်ထိုးစစ်ခံစစ်ဖြတ်စစ်ပြန်စစ်စင်ထိုးစစ်ဆိုတဲ့စစ်ရေးပြူဟာကျွမ်းကျင်ပြီးနိုင်ငံနဲ့နိုင်ငံသားတွေကိုကာကွယ်မဲ့စစ်သားစစ်စစ်တွေမရှိတော့ပါဘူးအာဏာငန်းဖမ်းပြီးစစ်အုပ်စုခေါင်းဆောင်တွေပေးတဲ့အယိုးအရင်နဲ့ကျေနပ်နေတဲ့လက်နက်ကိုင်စစ်ဝါဒီအကြမ်းဖက်လက်နက်ကိုင်တွေသာကြံမာတော့တယ်နေ့စဉ်ဆိုနေကြတစ္ဆာအဓိဋ္ဌံတွေလိုက်နာရမယ့်စစ်တီတော်ကျင့်ဝတ်တွေကိုမေ့ပြီးလူလူကိုတက်အာနာမတ်တဲ့လက်နက်ကင်လူတက်သမားတွေသာကြံမာတော့တယ်။မင်းအောင်လိုင်းခေါင်းဆောင်နေတဲ့လက်ရှိစစ်အုပ်စုဟာစစ်သားစစ်စစ်တွေကိုမွေးထုတ်ပေးဖို့ထက်သူတို့တစ္ဆာခံမဲ့သူတွေကိုသာစစ်တက္ကသိုလ်ဘောင်းဆောင်ကနေမွေးထုတ်ဖို့ဇက်တိုက်ကြိုးစားနေပါတယ်။ဘူလောင်အထီးတွေအမတွေကိုခေါ်တဲ့အပြင်တက်ကြက်လောက်နဲ့နိုင်ငံသားသွားရမယ်ဆိုပြီးအကျိုးစီးပွားတွေနဲ့ညှားခေါ်နေပါတယ်။နိုင်ငံနဲ့နိုင်ငံသားကိုကာကွယ်စောင့်ရှောက်တစ္ဆာစောင့်တိရမယ်စစ်သားစစ်စစ်လှုပ်ချင်တဲ့ပြည်သူတွေရှိပါတယ်။ဒါပေမဲ့အာဏာသိမ်းစစ်အုပ်စုဟာနိုင်ငံနဲ့နိုင်ငံသားတွေထက်စစ်အုပ်စုအကျိုးစစ်ခေါင်းဆောင်အကျိုးနဲ့စစ်ခေါင်းဆောင်မိသားစုအကျိုးကိုသာရှေးရှုထားတဲ့သူတွေဆိုတာကောင်းကောင်းသိထားပြီးဖြစ်လို့အာဏာလိုချင်သူတွေအယိုးရင်ကြိုက်လိုသူတွေသာရှောက်ထားတာတွေရှိပြီးစစ်သားစစ်စစ်လှုပ်ချင်တဲ့ပြည်သူတွေကတော့ရှောင်ထားကြပါတယ်။ဒီအစားစစ်အုပ်စုကိုရတဲ့နည်းနဲ့တော်လှန်မယ်ဆိုတော့ပြည်သူကာကွယ်ရေးတပ် PDF တွေမှာလူတွေပြုံတိုးကုန်တဲ့အဆင်အထိဖြစ်နေပါဗျစစ်တီတော်ကျင့်ဝတ်ထဲမှာအကြီးအကဲတွေပေါ်ပြုကျင့်ရမယ်ကျင့်ဝတ်10ပါးအနက်အရေးကြီးတဲ့ကျင့်ဝတ်တစ်ခုပါဝင်ပါတယ်အဲ့ဒါကတော့အကြီးအကဲများပေါ်တော်တဲ့မှန်ကန်စွာတစ္ဆာဆောင်မှာဆိုတဲ့အချက်ဖြစ်ပါတယ်။အကြီးအကဲတွေကိုတစ္ဆာဆောင်ပြီးတဲ့အခါတော်တဲ့မှန်ကန်စွာတစ္ဆာဆောင်ပြီးဖို့လိုတယ်ဆိုတာကိုကျင့်ဝတ်တစ်ခုဖြစ်ပါသတ်မှတ်ထားပါတယ်။ဘူနေဝင်းလက်ထက်မှာလည်းတက်မတော်ကိုနမယ်ဖြတ်ကပိုက်ဆောင်တက်လုပ်ပြီးအာနာရှင်လုပ်ခဲ့တာကြောင့်တက်တွင်းအာနာသိမ့်မှုကြိုးပမ်းမှုတွေရှိလာသလိုတက်မတော်သားတွေပါဝင်တဲ့လူမှုအရေးတော်ပုံတွေဖြစ်ခဲ့တာဖြစ်ပါတယ်။စစ်တပ်အကြီးအကဲဖြစ်ပေမဲ့နိုင်ငံနဲ့နိုင်ငံသားတွေအပေါ်တစ္ဆာဖောက်ပြီးစစ်တီတော်ကျင့်ဝတ်မလိုက်နိုင်စစ်သားပိတာတဲ့ကျင့်ဝတ်လိုက်နာတဲ့စစ်တီတော်တွေကလက်မခံဘူးဆိုတာပြခဲ့ကြတာဖြစ်ပါတယ်။ဒီကနေ့ຫນွေဦးတော်လန်ရေးမှာလဲကြောက်ဆိုင်လိုမယဉ်ရိုင်ရမယ်တစ္ဆာအဓိဋ္ဌံခါဝတ်ပစိုးလိုခိုင်မြဲရမယ်ကျင့်ဝတ်ကိုလိုက်နာတဲ့လူလူဘတ်တော်သားစစ်တီတော်တွေဟာတော်တဲ့မှန်ကန်မှုမရှိတဲ့စစ်အုပ်စုခေါင်းဆောင်တွေရဲ့မတရားတဲ့အမိန့်တွေကိုစွန့်ခွာကုန်ပါပြီ။နိုင်ငံနဲ့နိုင်ငံသားတွေကိုကာကွယ်ဖို့တပ်ရင်းတပ်မတွေကနေလက်နက်နဲ့အတူထွက်ပြေးပြီးလူလူဘက်မှရပ်တည်ကုန်ကြပါပြီ။ဒါဟာတနေရာတဲ့တပ်ရင်းတပ်မတစ်ခုထဲမှာဖြစ်နေတာမဟုတ်ပါဘူး။နိုင်ငံအနှံ့ကတပ်ရင်းတပ်မတွေတိုင်းလူလူမှဖြစ်နေတာဖြစ်ပါတယ်။ပြည်သူ့ဘက်ပြောင်းစစ်သားစစ်စစ်တွေဟာစစ်တီတော်တဦးချင်းလိုက်နာရမယ်ကျင့်ဝတ်ထဲကဗဇက်ကသာတိုင်းပြည်ကိုမချစ်ပဲအလုတ်ဖြင့်တိုင်းပြည်ကိုချစ်ပါဆိုတဲ့ကျင့်ဝတ်ကိုဆွဲဆွဲမြဲမြဲကင်ဆွဲလိုက်နာပြီးစစ်ဝါဒီဘူမင်းအောင်လိုင်းနဲ့လက်ပါစီအလိုတော်ကြီးတွေကိုပြည်သူနဲ့အတူတိုက်ထုတ်ဖို့အားထုတ်နေကြပါပြီ။ပြည်သူ့ကာကွယ်ရေးတပ် PDF တွေနဲ့ပူးပေါင်းပြီးစစ်အုပ်စုဇက်သိမ်းဖို့ကြိုးစားနေကြပါပြီ။နိုင်ငံနဲ့နိုင်ငံသားတွေကိုတစ္ဆာဆောင်ပြီးတဲ့ပြည်သူဘတ်တော်သားစစ်သားစစ်စစ်တွေရဲ့တရားသောစစ်ဟာအောင်ကိုအောင်မြင်မဲ့စစ်ပွဲဆိုတာယုံမှားတန်တရားရှိစရာမလိုတော့ပါဘူးတစ္ဆာဆောင်ပြီးပါပြီမာရောဒီမာရောဒီပြည်သူလူတွေ